ကယ်ဘယ်ချင်းဘယ်တော့မှစပြီးတော့တည်ကြအဲ့ဒါလေးတော့ကျွန်တော်တို့ဟာရော့ဟာရော့မတိုင်ရဲတည်ဒါပေမဲ့ဟာရော့မှာခင်းတာအရင်ခင်သွားတာဟာရော့ပွဲမှာအမိုင်းချစ်ပွဲမှာတီးပြီးသွားကျွန်တော်နှစ်ပုတ်လောက်ဝင်ဆိုတယ်အဲ့မှာပြီးတဲ့အရင်ခင်သွားအရင်ခင်အဲ့တော့ကဘုံမောပဲရောတင်းနေနေအတနစ်ပဲကတင်းနေနင်းနေပေါ့3နှစ်ရှိပြီနင်းနေရှိပြီ3နှစ်လောက်ရှိပြီဟုတ်လား yes ဟုတ်တယ်3နှစ်လောက်မမီရော17နှစ်လောက်ပဲရှိဟုတ်တာပေါ့17ခုဘယ်လောက်လဲအခု14ပြည့်ပါ14ဆိုဟုတ်တယ်17လောက်လေ17လောက်ဟုတ်အဲ့တော့လာကြီးကအခုဘုံမောနဲ့ဘယ်လောက်กว่าကျွန်တော်က16နှစ်ဆိုတော့ကျွန်တော်25နှစ်ကို25ကျွန်တော်တို့ဟွာလောက်กว่า8နှစ်လောက်กว่าဟုတ်တယ်8နှစ်လောက်กว่า8နှစ်9နှစ်ပေါ့ဟုတ်တယ်ဟုတ်တာပေါ့ဟုတ်ပါဘူး8နှစ်ပဲကောင်းပါထားလိုက်ပါအဲ့တော့ဒါအခုလည်း online မှာလည်းတွေ့ပါဒီမှာလည်းတွေ့ရတာကျွန်တော်တို့ကရွယ်တူတွေလိုပဲเนาะဟုတ်တယ်ဟုတ်တယ်အာဟုတ်ကဲ့အေးဘယ်လိုဘယ်လိုကြောင့်အလိုမျိုးကောင်းနေရင်းဒီလောကထဲမှာရင်းနေတဲ့လူတွေပဲရှိကြရမယ်ဟုတ်ဘယ်လိုကြောင့်ပေါင်းသိပြစ်သွားတာဘယ်လိုတူလို့ဟိုကတော့ပြောလိမ္မာလို့လိမ္မာလိမ္မာရောလိမ္မာတူတာရောလိမ္မာတူတာကျွန်တော်တို့ညောင်ကနည်းနည်းအဲ့လိုတချင်းနားထောင်တယ်ဆိုရင် line စုံနားထောင်တယ်အဲ့လိုတချင်းမိုင်းလည်းပြောလို့ရတယ်ဖနှက်ကြိုက်တယ်ဆိုရင်တူတယ်တချင်းမိုင်းပြောလို့လားတချင်းမိုင်းကရှူချောင်ထည့်ပြောရတော့ဖနှက်ကြိုက်တယ်လည်းတူတယ်နောက်အဲ့လိုအဝတ်စားပါညာလည်းအများကြီးပြောပြတယ်သူနဲ့ topic တော်တော်များများတူတယ် vibe တူတယ်ပေါ့နော်အဲ့တော့ပေါင်းလို့ရတယ်ယင်ဟုတ်ကောင်မလေးတွေကြိုက်တဲ့ပုံစံမျိုးတူအာအဲ့ဒါတော့မသိဘူးကျွန်တော်ကတော့ဂုံကြိုက်တယ်ဆိုတော့ဒါဘုံမောတော့ငယ်ပေါ့နော်ငယ်ဆိုတော့ဘုံမောကငယ်လေးကလေးကသူ၃နှစ်ကလေးကတန်းနေကြီးတယ်အဲ့ဒါကြီးအဲ့တော့ညီကပြောပြပါအောင်ဘုံမောကဘယ်လိုမျိုးလဲကျွန်တော်ငယ်ငယ်တည်းတွေ့ဘူးတယ်သူငယ်ငယ်တော့အဲ့လို drum တီးရတယ်ကလေး drum တီးလို့ရှိရင်သိရမလားလက်တွေပါရဒီလိုသွားတာလေအဲ့တူငငယ်ရဲ့သူကလုံးဝလက်ကွာအဲ့လို drama အဲ့လို drama စစ်စစ်တီးရလက်လို့ပြောအဲ့လို drama တော့ဘာမှမပါဘဲနဲ့လက်နဲ့တီးရအဲ့လို့ဖြစ်နေအဲ့နဲ့ဟိုကြည့်ရတော်ကြီးလာရင်တော်တော်ဖြစ်လာမယ်လို့ဆိုပြီးအခုလည်းထင်နေတယ်ပေါ့နော်ဆရာကြီးလုံးဝဆရာဘုံဘုံအောင်ကျွန်ရအောင်ပြောနေတယ်ချက်ချက်ကြည့်လာပြီချက်ပန်းကြည့်လာပြီဘယ်လိုဖြစ်လဲဆိုတော့စတဲ့ကျင်ရှယ်ကဲတာဟုတ်ရှယ်ကဲတွေ့ festival ကြီးပဲနော်ဟဲ့ဘာမိုက်ပါရဲ့အမေရောကျင်းနေမှာလေအသားမဲတယ်လို့မမြင်ဘူးလို့ပြောအမေဘူးအမေပါဘူးညီမညီမဟုတ်ရောရှေကဲဆိုဘလူရီကဲကဒူရီယာဘလူရီကဲတာဘလူရီကဲပြောရအခုအဲဘုံဘုံအဲ့ဒါအဲဘလူရီပြောလို့ကောင်းပါ့မလားကောင်းပါလေကောင်းပါဖက်စတီဗယ်ဒွေလာရင်ကောင်းပါလေပဲပါဖက်စတီဗယ်နည်းဆုံး4 5ရောက်4 5ရောက်စားမှာမရှိပါဘူးကြည့်ပါဦးနော်ကြည့်ပါဦးညီမဖက်စတီဗယ်ငိမ့်ညာဒါနောက်မှကင်မရာနောက်မှပြောပြမယ်ခုလိုဘုံဘုံကလည်းပဲဘာလို့ပြောဒီလူပညာတော်တရားနဲ့သူက family လည်းရှိလာဘူးသူကဆိုတော့ story ပေါ့နော်ဟုတ်တယ်ဘောကြကြတယ်အဲ့ဒီအဲ့ဒီပုံမှာဟိုကြီးရတယ်ဒီလိုဘုံဘုံကဆန်းဝမ်းသာတော့ခုနောက်မှသူပူတော်အောင်မင်းလာသေးတယ်။ကောင်မလေးလည်းအဲ့လိုငငယ်လေးတူအရင်ကြိုက်ကြတယ်။အဲ့လိုမျိုးသူဗါလေ fan လေးနဲ့ကျွန်တော်နဲ့လည်းအဲ့လိုမျိုးအဆက်တွေရှိရတယ်။တကားတော့ပဲပြောပြကြသူတော်ကြိုက်ကြ။ဝမ်းသာတော့ကိုညီလေးလိုဖြစ်နေတော့လေ။အဲကိုလည်းလိုဖြစ်နေတာ။ကိုလည်းလိုသူ့လိုဖြစ်နေတာပေါ့နော်။အဲတည်ရ။အဲ့တော့လက်ရောက်သူပူပေါင်းပြီးတော့အဲ့လိုမျိုးခံပြီးတာလည်းရှိတာ။အဲကျွန်တော်လှုပ်ဖို့ရှိလှုပ်ဖို့ရှိရလို့ဖိုင်သူ့ကိုတီးခိုင်းတာသူမတီးသေးဘူးအပြင်းတက်တီးပါရဲ့ member rap ဆိုမယ် rap ဒီဆိုမယ်ကျွန်တော်အဲ့လိုရောအားနေရောအားနေမချရာရွေးကြီးနေမချရာရွေးကြီးနေမချစ်လုတ်တယ်လုတ်နေရလို့ပါတော့ဘုံနောက်တီးတာဟာရှိရကျွန်တော်တို့အဲ့လိုမျိုးမရဘူးနော် collab လုတ်ပြီးတော့ထွက်မဲ့ဟာလေးရှိဟုတ်အဲ့တော့နှစ်ယောက်က music type တွေကိုကြိုက်တဲ့ပုံစံတွေသူတော့နှစ်ယောက်ပေါင်းလုပ်မယ်ဆိုရောဘယ်လိုပုံစံလေးကြီးစဉ်းစားထားလဲအဲ့လိုတော့မရှိအဲ့လိုတော့ကျွန်တော်အကုန်ကြိုက်တယ်အကုန်ကြိုက်တယ်အကုန်နားထောင်တယ် quality ကောင်းရင်အကုန်မိုက်တယ်ဟုတ်တယ်အဲ့ကျောင်းဒီဘက်ကိလုံးပြင်မှာမဟုတ်ဘူးအဲ့လို medal ဆိုလဲကျွန်တော်တို့ပြောလို့ရတယ် medal band တွေအကြောင်းလဲကျွန်တော်သိတယ်အဲ့လိုမျိုးကတော့အကုန်လုံးတယ်ဟာအခုသူနဲ့ကျွန်တော်ပြောထားအဲ့လို low five bass သွားတဲ့အဲ့လို chill လို့ရတဲ့ music type လေးပေါ့နော်အဲ့လိုနှစ်ယောက်လုံးမယ်လို့ပြောထားတယ်ဟုတ်ပါဘူးနော်အားပါတော့မှတ်လို့ပြောတော့နော်ဘူးကကြတော့ပေါ့ဘူးကအဲ့လိုကောင်မလေးရယ်ဆိုရင်ဘူးကောင်မလေးပုံစံမျိုးကိုကြိုက်တယ်ဟဲ့အဲ့လိုမရှိသေးပါဘူးရှိသေးဘူးပေါ့မရှိသေးဘူးပေါ့ငင်ကောင်မက်ဆန်ညာကိုပို့နေဘယ်လိုလဲဘယ်လိုလဲငင်ကောင်ပို့နေတာထားမယ်ဆိုကောင်မလေးဘယ်လိုပုံစံမျိုးထားတယ်တိသေးဘူးလေအဲအပြင်းပြချင်းတော့အဲပျော်ပျော်အဲ့လိုတော့မရှိပါဘူးဘာလာလာရအောင်ဩရရင်ပြီးရပဲဘာလာကဘယ်လိုကြီးလဲနောက်တာပါအဲ့လိုကလစင်လေးဆိုကြိုက်တယ်ဟုတ်ကူကဘယ်နေရာရှိ
ยากูกูก็เป็นได้ใช่ป่าวจะเตี่ยวแท้ๆจองติเลยเนาะเตี่ยวแท้ๆสุดป่าวเลยเตี่ยวชื่อเตี่ยวชื่ออ่ะบอกเนี่ยล่ะเตี่ยวแท้ๆนี่แหละทีนี้เลยก็ใช่ป่าวรู้ป่าวมั้ยเออแล้วทีนี้อ่ะโหโพสต์ขึ้นมาเลยเว้ยด่าแท้กล้วยอะไรบาดิเนาะเอออะไรอย่าซ้ําอีมีเดียมันไม่รู้ติดมั้ยตรุก็ติเลยจนเอาไอ้อย่างจนมูเนี่ยตรุติเลยล่ะခုနကမူးလို့ရှိရင်ကျွန်တော်အဲ့လိုမျိုးဒီရတောက်နေတယ်ဆိုရင်ကျွန်တော်အောက်ကနေစိတ်တဲ့စီမျောနေမယ်တော့ညကြရင်ညရောပါကြီးကျွန်တော်အဲ့လိုမတင်တော့ဘူးအခုကစိတ်တဲ့စီတင်တာအရင်တော့ဆိုအရင်တော့ရုပ်ရှင်တူတူသွားကြည့်ရင်အာလုံးဝကျွန်တော်ရဲ့ကိုဂျူနီယာရဲ့ကိုထွန်းအောင်စင်ရဲ့အိတ်ဆက်တာဝင်တာကိုထွန်းအောင်စင်ရဲ့ပြီးတော့ဟိုဟာကိုရဲဆိုတာတယောက်ကြည့်စီရဲ့ကိုရဲအဲသွားကြည့်လို့ရှိရင်လောကဘေးနားမှာဟိုရုပ်ရှင်အကြောင်းတွေပြောသူကိုပလာရဲ့တပိနားကထိုင်တာဟိုပြီးရင်ရုပ်ရှင်အကြောင်းတွေပြောဝါအဗန်ဂျာကဘယ်လိုဖြစ်တာဟာပြောနေတယ်မသိဘူးရုပ်ရှင်တတိမျက်မှန်နဲ့ဆိုတာရုပ်ရှင်ပြီးသွားမျက်မှန်ချွတ်ကြည့်တယ်အိပ်ပြော်တော့ရှယ်ဟောက်ပြန်မလင်းနဲ့ရုပ်ရှင်ကိုလည်းမှာမူးရလောကနှစ်ခါရှိပြီလေအဲနှစ်ခါသုံးခါနှစ်ခါသုံးခါတစ်ခါမှမကြည့်ဘူးအိပ်ပြော်အိပ်ပဲအိပ်ရှင်ကလည်းပေါ်လာပေါ်လာရုပ်ရှင်ကဘီရတော့တဲ့ကြောင့်နေပေါ်လာကိုတဲ့ပါဗျာကိုတဲ့ဟောအဲ့တော့ဒါညီတို့နှစ်ယောက်ကတော့ဗစိမ့်ဘက်ကြီးလို့အသက်အရွယ်ကောင်းလို့မလဲတာဒီစိမ့်ဘက်ကြီးလို့ပြောလို့ရပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ဘောမောဆောတာဗောကျွန်တော်ချင်းမဆိုရင်လည်းသူတီးနေတာဟုတ်တယ်ဝါရင်တာဗောဝါရင်ပညာရှင်ဗောဩကျွန်တော်နေကလေးအားဒီအခုဒီတော့တော့ကလေးလာဘယ်လောက်ရှိပါလဲကျွန်တော်ဒါနဲ့ဆိုရင်3နှစ်ဗောဟိုပြင်းပြထန်ထန်စလုပ်ဖြစ်တော့2နှစ်ပဲရှိသေးပထမတစ်နှစ်ကတော့အမရှိုးမှာဝင်ဆိုတာတော့ဗောအဲ့လောက်ပဲရှိသေးတယ်ဟုတ်ကျွန်တော်အချိန်နေပင်းရင်အချိန်နေထွက်လာ2နှစ်ဆိုတော့ကျွန်တော်တတန်2နှစ်ဗောဟုတ်ဒီ2နှစ်အတွင်းမှာကိုကိုဒါအဲ့ဒါပြောနည်းဒီပြည်များပြည်စီညီလိုပြည်သက်တွေလည်းကရှိလာပြီဟုတ်ကဲ့ညီရောရှိလာအဲ့ဒီနေသားပေါ်မှာရောအရင်ဆုံးညီရတို့ပေါ့ဘယ်လိုဘယ်လိုဒီကိုအားရမရှိတာမရဘူးလားအားရလားဟောဘောတော့ဟိုကျွန်တော်တို့ဒီအနုပညာလောလောတဲ့လူတွေဆိုဘယ်တော့မှတော့အားရနေတယ်လို့တော့မရှိဘူးပေါ့ကိုရောက်နေတဲ့နေရာထက်ပို့ပြီးတော့မြင့်တဲ့နေရာတွေပဲရောက်ချင်ကြတာပေါ့အဲ့တော့ဟိုတိုးတက်လာမှုလေးတွေတော့ရှိပါတယ်ဒါပေမဲ့အခုလက်ရှိဖြစ်တည်နေတဲ့ဟာထက်ပို့ပြီးတော့မြင့်မားတဲ့အခြေအနေတကူရောက်ချင်ပါတယ်အဲ့အတွက်လည်းစူးစမ်းနေပါတယ်ဟုတ်ကိုလွတ်တာကိုအားရဟောဘောဘုံဘုံဆိုတော့အောက်မှာဖန်တေဟိုနေ့ရတော့မှာဟုတ်ဟုတ်ဘုံဆိုအော်ဒါရီကထန်သမားလာကြီးဟုတ်ဟုတ်ဟုတ်တယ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 ်အမရဘူးပေါ့တော့အားရရအားရဆိုကိုယ်ဆိုင်ပြောဆိုပါအဲ့အားရရလို့တော့မရှိပါဘူးဒါပေမဲ့ပျော့ပါတယ်ပေါ့ဟုတ်ဒီမှာပဲဟုတ်ဟိုပါမဖြေတတ်လို့ပါပါလေအဲ့နေရဆိုအားပျော့နေရဟုတ်တယ်ကျွန်တော် messenger နဲ့လာပြီးတော့ဟာကိုကြီးပါပြည်ညာပြည်ညာပြောတယ်ကျွန်တော်ကြည့်လိုက်တော့အမတ်တမန်အဲ့နေဟာလို့ဘောနော Osiris ဘဲလာလို့ဆိုဟုတ်တယ်ကိုရဲဆိုပြီးကျွန်တော်သူ့လည်းအဲ့လိုတော်တော်ပျော့ရပြတည့်ရမှာဘယ်လိုပဲဖြစ်ဖြစ်တိုင်းအဲ့လိုကဘာကြော်နေတဲ့ဘန်ကဘဲရတယ်လို့ appreciate လုပ်ခံရတယ်ဆိုတာတော်တော်ဂုဏ်ယူဖို့ကောင်းတယ်ကျွန်တော်တို့နိုင်ငံမှာရှားတယ်လေအဲ့လိုမျိုးပါတည့်ရမှာအဲ့တော့ဘမောကဘရန်ဒီကိုတခြား delay instrument တွေတီးလိုက်တာအဲအဲ့လိုတီးတက်တာတော့မရှိရှောက်တီးရပါတော့တီးတော့တီးရဟုတ်ဟိုဟာ music producer လည်းလုပ်တယ် music producer လည်းအဲ့လိုတီးတက်တာကြီးတော့မဟုတ်ဒါပေမဲ့အဲ့လိုပေါ့ရှူရှောင်းပေါ့တီးနေတယ်တီးနေတယ်ပေါ့ရှူရှောင်းပဲဒုတိယရက်ကမှာ guitar လား keyboard လားဘာတွေကို keyboard လည်းတီးတက်တယ် bass လည်းတီးတက်တယ် video တွေတင်တယ်လေကိုအဲ့လို bass တွေတီးပြီးတော့တင်တယ်နည်းနည်းပါးပါးတီးတက်နည်းပါးတင်ပေါ့ဟုတ်ကြီးရောอ่าบลูส์ลีอ๋อบลูส์ลีจูมิอ่ะจูมิอ่ะจิมิแฮนดริกจูมิเราไลค์ตัวบ่สเปเชียลไลซ์ลงแล้วเรากีตาร์โอตีเลยบ่เนาะだแม้อะคูไอ้โหฮาร์โมนิกาหมกตาโหบาลีนี่ไอ้เหมือนตื่นบ่ชื่อแทบพี่เราไอ้โหมิวสิกก็อกုံใจเลยแต่ว่าไลน์ลงลุ่ยเนี่ยฮาร์โมนิกาหมกเนี่ยแล้วก็ไลน์ก็ไลน์ส่งไลน์ส่งเนี่ยมิวสิกที่อาเลเซ่บานาอยู่ในเนี่ยส่วนตาโกจูโกนี่เบรี่เบรี่เนี่ยมิวสิกก็ตัดไปဟုတ်ပါတော့ရုပ်ရှင်ကြည့်ရဲတော့မုတ်သွားစားကြတယ်အဲ့တော့ပါပဲကလေးကိုကြတော့လေကျွန်တော်ရက်သားတော့တဲ့နေရာမှာခေါ်ရလို့မတော့လို့ပြန်မှာကျွန်တော်လည်းမျိုးတော့မလုပ်ပါဘူးစီးတော့ရှိရတယ်မှာသူ့တော်မင်းဆိုရောက်မင်းတောင်းနေတော့ဘာမှမလုပ်နဲ့အဲ့လိုမျိုးအမြဲပြောပြတယ်ဟုတ်အဲ့တော့ဘာတွေပါလဲခေါ်မတော်ဘူးဆိုတော့သွားရင်ခေါ်တော့မတော်တွေ့ရတွေ့ရပါမှာပွဲတီးတာတို့နော်ကောင်သူမွေးနေတို့ပါလို့ဆိုတော့ဒါဘာမှလုပ်တယ်တွေ့ကြတယ်ဒါမှမဟုတ်လူမျိုးတက်တက်ကြီးတော့ညီလေးဘာကိုလိုက်ခဲ့ဆိုပြီးမခေါ်ဘူးကျွန်တော်တွေ့ပြင်မုတ်ဆိုင်မှာပဲတွေ့တယ်ရုပ်ရှင်ကြည့်ရတော့ပဲဟုတ်အဲ့တော့အခု
ုချိန်မှာဆိုတာညလုံးဝဟိုဘာလို့ပြောသူ့ညာလဲသူ့ပိတ်သက်တယ်လဲဒါချစ်ကြတယ်သူ့ညာဆိုလဲဒါဒီဆိုလေးဒီဆိုလေးဒီဆိုလေးပုံမှန်ဆိုလဲဒါပုံလေးပုံလေးပိတ်သက်တွေအတွက်ကို့ဖန်တွေအတွက်အဖတ်တရားသားလေးဆက်လက်အားလုံးပြောလိုက်ပါပြောပါအရင်ပြောလိုက်ပြောပါပြောပါအရင်ပြောပါဘာပြောစရာဘာပြောစရာမရှိပြောစရာပြောပြောโอเคကျွန်တော်တို့အခုလို့အားပေးရပါတော့အမကျွန်တော်အနေနဲ့ပြောမယ်ဆိုရင်အာဦးချစ်ကောင်းလည်းအားပေးခဲ့တယ်ဗောမိုင်းချစ်လက်ထက်ကြောက်လည်းအားပေးရကျွန်တော်လက်ထက်ကြောက်လည်းကျွန်တော်ဆက်ပြီးအားပေးနေတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းအားပေးရဂျိုနတ်အောင်အစ်စ်စ်တွေအများအားအကောင်းဆုံးကြိုးစားနေပါတယ်လို့ပြောချင်ပါတယ်ဟုတ်ဟောကျွန်တော်လည်းကြိုးစားနေပါတယ်ဟုတ်ကြိုးစားနေပါတယ်ဆိုတော့အခုတော့ဟိုပွဲလည်းမရှိတော့ online ဟာပဲလုံးဖြစ်တယ် online လည်းရိုက်ကူးရေးဒီဖြစ်တယ် drum လည်းဆက်ကျင်နေပါတယ်ဟုတ်အများကြီးလည်းလောက်ပါဖို့ရှိပါတယ်ဒီလဒီချင်းတော့အရင်တော်နေဆိုဆက်ကျင်နေအရင်ဘလို့လဲ drum 3 set တွေပါပြီးတော့စာကြံပါတော်ဖြုတ်ပဲဖြုတ်တော့မပြီးတော့ပြန်ပါပြန်ပါပြီးတော့ဒါနောက်တစ်ခုကဒီနေ့ကဒါအင်ဂျီကနေအမဟုတ်လက်ခံလိုက်တယ်အပေါ်မှာလည်းကိုပြောအောင်နေမတရားတိုင်းလို့ပြောအောင်နောက်ဒီပြောရရတော့အမလင်းနေမောင်ဖင်ကျင်းပါ哦နောက်တော့ပါပြောပါတယ်ပြောပါတယ်ဆိုတာလေပါတော့ဘာလို့ကျွန်တော်တို့က like broken family ဖြစ်တာပေါ့နော် broken family ဖြစ်တဲ့အတွက်ဟိုအမကြီးကဥဆောင်တာပေါ့နော်ကျွန်တော်ရဲ့အမေအမရဲ့တုံးရတဲ့ကြံနေချိန်မှာအမပင်ပန်းခဲ့ရတယ်ကိုကျွန်တော်ကတည်တယ်လေငငယ်လေးတဲ့သူတအားပင်ပန်းခဲ့တယ်မိသားစုတွေလည်းသူတအားလှုပ်ပေးခဲ့တယ်ဆိုတဲ့အတွက်ဟိုသူလည်းပင်မနေပြီပေါ့နော်ဒီချိန်မှာအဲ့အတွက်သူနှီးတွဲကြရင်ဝင်တစ်ခုမှသူရသွားတယ်ရသွားတဲ့လူကလည်းလူကောင်းလို့မှဖြစ်တယ်ဟောဆိုကျွန်တော်လည်းဟိုယောက်ျားလေးချင်းချင်းဆိုအကဲခက်မိတယ်လေအကိုကအေးလဲအေးရယ်ယိုးလဲယိုးသားရယ်ပေါ့နော်နောက်ပြီးတော့အဲ့လိုစိတ်တအားရှိတယ်ပေါ့အဲ့လိုလူမျိုးနဲ့အိမ်အောင်ကြသွားတဲ့အတွက်ကျွန်တော်တော့စိတ်ချပါတယ်အဝမ်းလည်းဝမ်းသာပါတယ်ဟုတ်ဘုံဘဝလည်းကသူ့မတရားလို့ခြေရတယ်အင်းချစ်ပြတ်တရားနိုင်ဆိုလို့ပါအဲ့ရစရာဘယ်လိုပြောဩပြောပါတယ်ဗောခီးလမ်းမှာဖြောင်ပြူးပါသေးဗောခီးလမ်းမှာအဲ့ရမသိဘူးအဲ့ရမသိဘူးဖြောင်ပြူးပါသေးဗော congratulation ပါဗောခွန်ယူပါတယ်ခွန်ယူပါတယ်ညီရကိုနဲ့ပို့တိုးပြီးတော့တဲ့လေသူဖြစ်လာမှာခုနကတော့ပြောတယ်ဟာသူတို့အကုန်တဲ့ပါတယ်ဟုတ်တယ်အကိုကလည်းအဲ့လိုမျိုးပြောလို့ရကျွန်တော်ကစာအုပ်တွေပါဆိုလဲဒါဖတ်တော့ကိုကလည်းစာအုပ်ဖတ်တယ်အဲ့လိုမျိုးစာအုပ်တွေပါဆိုပြောလို့ရရုပ်ရှင်အကြောင်းလည်းပြောလို့ရအမတို့ကဘာမှမသိဘူးတဲ့အဲ့တော့အကိုတည်းကတိတ်ပါတော့ညာကျွန်တော်လည်းအခုပြောလို့ရတယ်အဲ့လိုမျိုးဟုတ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါအလုံးကျေးဇူးများကြီးတင်ပါတယ်ကျေးဇူးတင်ပါဒါนี่เลยลาดดาเนี่ยเลอะฉิเลยยูเรีย